မင်္ဂလာပါရှင်2015ခုနှစ်ဇွန်လ15ရက်တနင်္လာနေ့ညပိုင်းလွတ်လပ်တဲ့အာရှသံ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်မဟိမာဆိုပါ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါဒီအစီအစဉ်ကိုပဲနောက်တနည်းမနက်9နာရီခွဲမှာတစ်ချိန်နေ့လယ်တနာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေပါတယ်ရှင်ဒီကနေ့အတွက်အထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရန်ကုန်ကြီးမြင့်နိုင်တစ်ဖက်ကိုင်းကစိတ်ကြီးခနောင်တို့ကော်မှုတွန်းနေအစရှိတဲ့မြို့နယ်တွေမှာရှိတဲ့မြေအေက3000ကျော်မှာမြို့သစ်စီမံကိန်းအကောင့်ထဲပို့ရေးအဆိုကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာဒီကနေ့ဆွေးနွေးခဲ့ပြီးစီမံကိန်းအကောင့်ထဲပို့ဖို့အတည်ပြုလိုက်ပါတယ်။မဲခွဲအတည်ပြုရမှာလျှို့ဝှက်မဲပေးစနစ်နဲ့ဆုံးဖြတ်ခဲ့တာဖြစ်ပြီးထောက်ခံသူများတဲ့အတွက်အတည်ပြုလိုက်တာလို့ဒီစီမံကိန်းကိုကန့်ကွက်ခဲ့တဲ့ရန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်ဒေါက်တာဒေါ်ညိုညိုသိန်းကပြောပါတယ်။ဒီစီမံကိန်းကိုအကောင့်ထဲပို့ဖို့ပြီးခဲ့တဲ့စက်တင်ဘာလတုန်းကလွှတ်တော်မှာဆွေးနွေးခဲ့ရမှာပွင့်လင်းမြင်သာမှုမရှိတဲ့အတွက်လွှတ်တော်ကိုယ်စားလှယ်တချို့နဲ့သတင်းမီဒီယာတွေကထောက်ပြဝေဖန်ခဲ့ပြီးရန်ကုန်မြို့တော်ဝန်ကအဆိုကိုပြန်လည်ရုပ်သိမ်းခဲ့ပါတယ်။အခုတခါမြို့သစ်စီမံကိန်းအကောင့်ထဲပို့ရေးအဆိုကိုကြီးမြင့်နိုင်မြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးမြင့်လွင်ကတင်သွင်းခဲ့တာဖြစ်ပါတယ်။ဒီအဆိုကိုလျှို့ဝှက်မဲပေးစနစ်နဲ့မဲခွဲဆုံးဖြတ်ခဲ့တာဖြစ်ပြီးတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တရားကျော်မှာလွှတ်တော်ကိုယ်စားလှယ်တရားကထောက်ခံခဲ့ကြတယ်လို့သိရပါတယ်ရှင်။NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာ9ရက်ကြာတရုတ်ပြည်ခီးစဉ်ကနေမနေ့ကရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပါတယ်။ဒီခီးစဉ်ဟာ NLD ကိုနိုင်ငံရေးပါတီတစ်ခုအနေနဲ့ဖိတ်ကြားခဲ့တာဖြစ်ပေမဲ့နှစ်နိုင်ငံအရေးကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့ခီးစဉ်မှာလိုက်ပါသွားတဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖြိုးစရာတော်ကပြောပါတယ်။ဒေါအောင်ဆန်းစုကြည်ဟာခီးစဉ်အတွင်းဘေကျင်းမြို့၊ရှန်ဟိုင်းမြို့နဲ့ယူနန်မြို့နယ်၊ကွန်မင်းမြို့တို့ကိုတွားရောက်ခဲ့ပါတယ်။ယူနန်မြို့နယ်ကွန်မြူနစ်ပါတီအတွင်းရေးမှူးနဲ့တွေ့ဆုံခဲ့ရမှာတော့ယူနန်ပြည်နယ်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဆိုင်ရာလုံခြုံရေးဆောင်ရွက်ပုံတွေဟာမြန်မာနိုင်ငံအတွက်နမူနာယူဆရာဖြစ်ကြောင်းဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့တယ်လို့ယူနန်နေ့စဉ်သတင်းစာကဖော်ပြပါဗျ။ဒီခီးစဉ်နဲ့ပတ်သက်လို့ NLD ကတည်တံ့သတင်းစာရှင်းလင်းပွဲပြုလုပ်မှာမဟုတ်ပေမဲ့ခီးစဉ်ရဲ့အဓိကကြတဲ့အကြောင်းအရာတချို့ကိုတော့ထုတ်ပြန်မှုရှိတယ်လို့သိရပါဗျ။NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့အဖွဲ့ဝင်တွေဟာတရုတ်ကွန်မြူနစ်ပါတီရဲ့ဖိတ်ကြားချက်အရတရုတ်နိုင်ငံကိုဇွန်လ10ရက်နေ့ကနေ14ရက်နေ့ထိ9ရက်ကြာတွားရောက်ခဲ့တာဖြစ်ပါရဲ့ရှင်။မန္တလေးတိုင်းမိုးကုံမြို့ကရေဘူးကျောင်းနိုင်ဆရာတော်ကိုလူဝဲလဲဖမ်းဆီးလိုက်တာဟာနိုင်ငံရေးအရာအမတရားဖမ်းဆီးတာဖြစ်တယ်လို့ဆရာတော်ရဲ့တကာတွေကမန္တလေးမြို့မှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောလိုက်ပါတယ်။ဆရာတော်ကမြို့တီမြို့သားတွေနဲ့အတူခုနအတိုက်ခံအင်အားစုတွေနဲ့ကျွန်တော်တို့စုစည်းပြီးတော့ဟလာဒီအခုအစိုးရကိုဟလာပုံမှန်လင်းလင်းရှေ့တန်းကနေထောက်ပြတယ်ပြောဆိုတယ်ဒီကိစ္စတွေကလည်းထိုက်တင်းတော့အောင်မြင်မှုရတာတဲ့အခါမှာတက်ဆိုင်ရာအာဏာပိုင်တွေအနေနဲ့ဆရာတော်အပေါ်မှာဒါနိုင်ငံရေးအရာဒီလိုပြဿနာမျိုးဖန်တီးပြီးတော့ဆရာတော်ကိုဒါမတရားသဖြင့်ဖမ်းဆီးချုပ်နှောင်တာပဲကျွန်တော်ပြောလို့ပါအကြောင်းလိုက်ဆရာတော်ဥဝိန်ကဟာကျောင်းဝင်းအတွင်းမှာကျောင်းသစ်ဆောက်ဖို့တောင်ဆောင်တွေမြင်ညှိတာကိုကျောင်းမြတ်မတရားတွန်းဖော်နေတယ်ဆိုပြီးဆွဆွဲချက်နဲ့မိုးကုံမြို့မှာရေစခန်းကဇွန်လ9ရက်နေ့ညမှာဖမ်းဆီးလိုက်တာပါဆရာတော်ကိုသာသနာညှို့နှံ့စေမှုတရားမဝင်ကြောင်းမြတ်တူဖို့မှုတရားမဝင်အစ်တွေတင်စီထားမှုစတဲ့ပုံမှန်တွေနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။ဆရာတော်ဦးဝိန်ကဟာ2000ရွှေဝါရောင်တန်ခရရေးခင်မှာပါဝင်ခဲ့တယ်လို့မိုးကုံမြို့မှာလူမှုရေးနိုင်ငံရေးလှုပ်ရှားမှုတွေကိုလည်းဥဆောင်ဆောင်ရွက်နေတဲ့ဆရာတော်တပါးလေးဖြစ်ပါတယ်။ဆရာတော်ပြန်လည်လွတ်မြောက်ဖို့အတွက်မိုးကုံမြို့နဲ့မန္တလေးမြို့ပေါ်ကဆရာတော်ကြီးတွေရဲ့မြေတားရက်ခံစာရီနဲ့မိုးကုံဒေသခံတွေရဲ့လက်မှတ်တွေစုဆောင်ပြီးနိုင်ငံတော်သမ္မတသာသနာရေးဝန်ကြီးနဲ့ပြည်ထောင်စုဝန်ကြီးတို့ထံပေးပို့သွားမယ်လို့လည်းသိရပါတယ်ရှင်။တောင်ကလာပါမြို့နယ်ကိုရက်ကွက်ကတင်းစည်းခံထားရတဲ့ကစားကွင်းမြေနေရာပြန်လည်ရရှိဖို့ဆန္ဒပြတောင်းဆိုခဲ့တဲ့အတွက်အမှုဖွင့်ခံထားရတဲ့88မျိုးဆက်အဖွဲ့ကဥက္ကူကြီးအပါအဝင်5ဦးဟာတောင်ကလာပါမြို့နယ်တရားရုံးမှာအမှုရင်ဆိုင်မှုဒီကနေ့မနက်ကတွားရောက်ခဲ့ရာတရားသူကြီးရောက်မလာတဲ့အတွက်ပြန်လာခဲ့ကြပါတယ်။တရားသူကြီးတွေကတရားရုံးကိုမလေးစားသလိုဖြစ်နေတာကိုလက်မခံနိုင်တာကြောင့်တရားရုံးကနေပြန်လာခဲ့တယ်လို့ဥက္ကူကြီးကပြောပါတယ်။တောင်ကလာပသစ္စာလန်းနဲ့ဝေစီယနာလန်းတောင်ကပေတရာကျော်ကျဲတဲ့အများပိုင်အားကစားခွင့်နဲ့ပန်းချံကိုပြီးခဲ့တဲ့နှစ်မှာမြို့တော်ဝင်ကသိမ်းဆီးခဲ့ပြီးကြန့်ခိုင်ဖွံ့ဖြိုးရေးပါတီကပါတီပိုင်၈ထပ်အဆောက်အဦစောက်လုပ်နေတာပါအများပိုင်နေရာမှာပါတီပိုင်အဆောက်အဦစောက်လုပ်တာကိုရက်ဆိုင်ပေးဖို့အတွက်ဥက္ကူကြီးအပါအဝင်ရက်ကွက်သူရက်ကွက်သားတွေကပြီးခဲ့တဲ့နှစ်ဇန်နဝါရီလမှာဆန္ဒပြခဲ့တာဖြစ်ပါတယ်မြို့နယ်ရဲစခန်းကကြိုက်ကစံဟစ်တိုင်မှာဆန္ဒပြဖို့ခွင့်ပြုပေမဲ့အစာဦးစောင့်လုပ်နေတဲ့အားကစားခွင့်ရှိမှဆန္ဒပြဟောပြောခဲ့တဲ့အတွက်သူတို့၅ဦးကိုပုံမှန်16နဲ့အမှုဖွင့်ခဲ့တာဖြစ်ပါတယ်ရှင်
ဖွဲ့စည်းအုပ်ချုပ်ရေးမှူးအခြေခံဥပဒေပုံမှန်436ပြင်ဆင်ရေးအတွက်လှုပ်ရှားခဲ့တဲ့မကွေးတိုင်းအန်အန်ဒီပါတီအတွင်ရေးမှူးကိုနေမျိုးကျော်ကိုတန်ဝေကျက်2000ပေးဆောင်မှုတန်ဝေမဆောင်နိုင်ရင်ထောင်နဲ့တလားကြားခံဖို့မကွေးမျိုးနယ်တရားရုံးကစွန်လ3ရက်နေ့မှာအမိန့်ချလိုက်ပါတယ်အရဖေတရင်နောက်ကိုစောတူးကမကွေးမျိုးဝနေတဲ့တရင်ပြဖို့ထားပါတယ်ရှင် ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပုံမှာလေးဆုံးချက်ပြင်ဆင်နိုင်ရေးကိုဥဆောင်ကြိုးပမ်းခဲ့လို့ပုံမှန်ဆက်ရှင်နဲ့တရားစွဲခံရရတဲ့မကွေးတိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်တွင်ရေးမှူးဦးနေမျိုးကျော်ကိုကျွန်လ19ရက်နေ့မှာမကွေးမြို့နယ်တရားသူကြီးကဒံငွေ2000ပေးဆောင်ရမယ်လို့ပြစ်ဒဏ်ချမှတ်လိုက်ပြီးမပေးဆောင်နိုင်ရင်ထောင်ဒဏ်တလားကြားခံစေရမယ်လို့ပါရှိပါတယ်။ဟော
Pilihan lo kau ni, dengan kubang ini kalah berbiobio. Tiada le cahaya susu. No, anak ini seni kah demokrasi seni ku. Kubang ni kalah mah. Pilu riba kaji. Di lo biobio ye yu muri, lo ku jual aje ha. Demokrasi saya lo cah muri, kan dah tasi dah ni tu le. Dah jang mulu. Di lo, no di biobio ye yu ku jual le dia si seni biobio sini demi kalah balu. No, demokrasi jual sanya dua miah ye. No, kau no nemu nari, kau no sanya muri ha. ชีนี้พี่นี่เลยไหมถ้ามีมาในงานเบี้ยงเลยเนี่ยตั้งปีเดโมกราซีที่สองยังมือเดียวจีมาเนี่ยหันดาพี่เดียวเลยจันโอ้อลูกเบี้ยงเนี่ยที่ลูกที่อาศัยพี่แต่งชาพี่เป็นนี่ได้หรือฮะพี่ดูด้วยกูเจ้าเดียบปูจีทว่าอ๋อลูกสาวนี่ได้พี่เลือดแดงไงด้วยความมีมือเลยช่วยหนึ่งขันทายาเดลูกสูบอะไรทำลูกเดนเนี่ยก็จะลูกก็จันโอ้มีมาเลยอุบลีได้ได้หน้าเด็กคนที่ดูดูถ้าเราลูกเดมาเลยทำให้อุบลีบ้างเนี่ย ลูกเดินอะไรบุกลูกดันมือเราไม่ใช่คู่พี่ดูเหตุใดจะมาจันโอ้เจ้าหนุ่มหูข้างล่างอะไรลูกวิ่งวิ่งท่านั้นไม่ใช่ยองลูกเดินไปตรงนี้ลูกใส่เทมันก็ต้องเป็นบอลเลยพาร์ทเราจันโอ้ลูกอาณาชินเสนอุกาวุลีเนี่ยลูกเดินลูกจันโอ้เนี่ยเชื่อมาใช่ไหมมาบ้าเบี้ยวอุ้นิมิวจักกูปุ่มมาเสียชินเนี่ยที่อาศัยบีบีด่ากะคุยมีการณ์อะไรสิที่พยากรณ์ด้วยมาจิมบากเกอร์เลยต้องจับเป็นสิฮอบเบอร์อุสงเรียบบ่ต้องจริงมั้ย ที่อาศัยบีบีขยันรับผิดลูกคู่ลูกเว็บมือดูเลยสิเกว่าเลยตัวมือเนี่ยสวยมากสติ๊กเอาปองบีสวยเลยมือว่ารอบีบีนุ่นเด็ดด้วยถ้าเราจันทร์รู้ว่าป้ามาพิจารณาไม่รู้หรอกแต่เป็นแม่เด็กต้องชอบเป็นสิลูกเด็กลูกชายมือเนี่ยปัตตาบีรออุ้นิมิวจ์ก็เพราะว่าจันทร์รู้ว่าอยากจีอุ้นิมิวเนี่ยสวยเก๋สวยเก๋บีรอเลยดูทางวิญญาณเลยแต่อันนี้อยากจีอุ้นิมิวเนี่ยสวยบีรอพิเศษสุดเลยเด็กต้องชอบเป็นสิลูกเด็กพ่อเนี่ยปัตตาบีรอเว้
ตัวเราเนี่ยไงเตียอุ้งเรามาก็ลูกเตียกูอภิเษกเจ้าคู่เนี่ยปัตตาบีโร่จุลโลเนี่ยกิสซาเตียเทวกูเรียนหน้ามิวเนี่ยนักฆ่าทับบีโร่จันทร์รัวเตียสวัสดิ์บีโร่ไม่เอาแล้วตัวคู่อ่ะเอลูสวัสดิ์บีโร่เดียมาเชิงกาลาจ้าบีโร่ตัวคู่อภิเษกบีอากงบีบีจับบีสมะทับบีซีเดนสวัสดิ์บีโร่ซีเดนที่สั่งอะไรกิสซาไม่เอา จะรู้ในไงเดียวเรื่องสมุยอยู่สู้ว่าสู้จีดันสิเลยเชื่อรู้ไว้จังหวะนี้ในท้องเชื่อพอดีโอชุบงชีกันอุบลีบ้าปุ่มมาเลี้ยงต้องชอบพิเศษในยี่ห้อในงานอะไรด้วยยี่ห้อสามเวียนยามกิจเสียพิลูรู้ได้รู้ได้หามีชีมาเปียมันไม่มาตรงจู่ๆอัดทุกโลรู้ได้รู้พิจารณาเกี่ยวกับเรื่องขมิ้นก็จะดูมาเกี่ยวกับในแต่เดิมปีโบกีราวาเช่ ตอนนี้ตอนนั้นก็อภิเษกในงานเราเพื่อแค่จะเสียสายอาเซียนยี่นายกุศลเอพเฮอาสุยานยี่นายลงงานกรมดียูปีดับลูซีเน่อเมียนซงด้วยส่งส่วนนี้ด้วยกุศลเอพเฮด้วยสิลุเมลุติยาวาเร่ท่านในงานเชื่อไหมมิวมาปีเกเรสันนิการเจ็บบาเร่อาเซียนยี่นายกุศลเอพเฮปัตมาอุซงส่งนี้สิวิการเนี่ยคุลุส่งพิลาดาวา จะสื่อการเอาดีมาคุยล่าสุดจะเจ็บปวดมากนะจะเซเลบิดาบิลล์อะคาวเทอร์พอร์สอย่างนั้นเซเลบิดาบิลล์ลูกสาวมันเลยเชื่อลงงานสิ่งคนเลยลูกสาวมันจะไปเซเลบิดาสุดเลยใช่ไหมมาตัวอย่างนี้นายแม่กุศลเอพเฮมาอุณาเห็นด้าฟรุสโซเกตูเวเนอุทงโซโรต้องอุปาเวเมลุติยาวาเร่แต่ในงานเราเพียงแค่เยสเซสตาจงมูเจอบอสเซเลสุนิโวได้ยินอะไรประกาศเสียงกุศลเอพเฮพูดอะไรได้จ้ะอาสุยาปาเวนเสด็จกลางสังเวียนนี้เนี่ยสิกติกาเอาพิเนบีบวมมาจากพิเน อาสุยาปาเวนเสด็จกลางสังเวียนนี้สิกติกาเอาพิเนบีบวมมาจากพิเนเนสุเรปโยสุดานุเลทว่าปนิบาร์เร่ได้ยินอะไรเสียงกุศลเอพเฮกลางสังฟรุนอสีฟูราสิงาโรเอพเฮแค่เยสเซสซาโจมาในงานอีอามาแข่งจะดูปาเวนโบลูเอนิเดลูสุวาเร่เสียงกุศลเอพเฮนี้เนี่ยในงานเราเพียงแค่เยสเซสซาโจและแม่ยีทูนายโมจูซาตอมาพิบีเอริกาเนตเซนในงานอีสุนิเวรีปอบาวลาอังสเลจูเบนตอมาเมลูเลติยาวาเร่เช่
ရခိုင်ပြည်နယ်မှာဝိုက်ကတ်လူခေါ်တဲ့ယာယီတပ်တေကန်လက်မှတ်ပြန်လည်အနှံထားသူတွေကိုပြီးခဲ့တဲ့နှစ်ရက်လောက်ကစပြီးအစိမ်းနှုံရောင်ကပ်ပြားတွေအစားထိုးထုတ်ပေးနေပါတယ်ဒီကပ်ပြားဟာနိုင်ငံသားအဖြစ်စီစစ်ခံဖို့လိုနေသေးတဲ့လူတွေကိုထုတ်ပေးတဲ့တပ်တေကန်ကပ်ပြားဖြစ်တယ်လို့ရခိုင်ပြည်နယ်လူဝင်မှုကြီးကြပ်ရေးနဲ့အမျိုးသားမှတ်ပုံတင်ဦးစီးဌာနကပြောပါတယ်အစိမ်းနှုံရော
ကိုမြန်မာအင်္ဂလိပ်နှစ်ဘာသာနဲ့ရေးသားထားပါတယ်စစ်တွေမြောက်ဦးတန်တွဲဘူရီတောင်မောင်တော်အစရှိရဲ့မြို့နယ်စက်သုံးမြို့နယ်မှာတပြိုင်နက်တည်းထုတ်ပေးနေတာဖြစ်ပြီးနိုင်ငံသားရှောက်လွာတွေကိုလည်းလက်ခံနေတယ်လို့သိရပါတယ် မြန်မာတနင်္ဂနွေလုံးမှာတက်တန်းကုံဆုံးတဲ့ဝိုက်ကက်လူခေါ်တဲ့ယာယီတပ်တေကန်လက်မှတ်တွေကိုပြီးခဲ့တဲ့ဧပြီလတရနေ့ကနေမေလ30ရက်နေ့ထိပြန်လည်သိမ်းဆည်းခဲ့ပြီးရခိုင်ပြည်နယ်မှာလာရောက်အနှံသူပေါင်း၄သိန်းနီးပါးရှိခဲ့ပါတယ်ရှင်။လက်ရှိထုတ်ကားတွေကိုလက်မခံဖို့အတွက်စစ်တွေမြို့အပါဝင်ဗူဒီတောင်မောင်တော်ကြောက်တော်မြေပုံမြောက်ဦးအစရှိတဲ့ရခိုင်ပြည်နယ်ကမြို့အတော်များများမှာမနေ့က
မိုစင်ကတင်ပြထားပါတယ်ရှင်ကျခိုင်မြင်းနဲ့မောင်နှုံးမျိုးနဲ့တောင်ပြူမှာလေစီးဒုက္ခတွေစုစုပေါင်း900ကျော်လောက်ကိုအစိုးရကယာယီနေရာချထားပေးတာကိုအမြန်ဆုံးဖယ်ရှားပေးဖို့အတွက်စစ်တွေမျိုးမှာမျိုးကန်တွေရက်ဖက်လူမှုအဖွဲ့အစည်းတွေတန်ဃာတော်တွေစုစုပေါင်း1000ကျော်လောက်ပူးပေါင်းဆန္ဒပြခဲ့ကြတာပါကျွန်တော်ရခိုင်ကမ်းရိုးတန်းမှာဖမ်းမိတဲ့နေရာချစ်ရောက်ကိုကျွန်တော်စီပိုးတာလောကနေရာမှာအရာဖြစ်သင့်တယ်ကျွန်တော်လက်ခံတယ်အခုနောက်တပံတကားဟောအယဝတီတိုင်းမှာတွေ့တယ်အယဝတီတိုင်းမှာမထားဘူးကျွန်တော်တို့ခိုင်းပြီကိုပဲအမိုက်ပုံလာပုံသလိုအမိုက်တွေလာပုံသလိုလာပို့ထားတယ်လေစီဒုက္ခတွေကိုယ်တိုင်ကဘင်္ဂလားဒေ့ရှ်နိုင်ငံသားတွေပါလို့ထုတ်ဖော်ပြောဆိုကြပေမဲ့နိုင်ငံတကာကရခိုင်ပြည်နယ်ကလာတဲ့ရိုဟင်ဂျာတွေပါလို့ပြောဆိုနေတာကိုလည်းကန့်ကွက်ကြောင်းဆန္ဒပြပွဲဥဆောင်သူတွေကပြောပါတယ်ကဘာကြီးမှာလူအခွင့်ရလူအခွင့်ရနဲ့ပဲပြောနေကြတယ်ကျွန်တော်တို့ရခိုင်လူမျိုးတွေကလူမဟုတ်ဘူးလားလူသားမဟုတ်ဘူးလားကျွန်တော်တို့ရခိုင်လူမျိုးကဒီရခိုင်ပြည်နယ်ထဲမှာမှလူ2000လောက်ပဲရှိပါတယ်တစ်ဖက်ဘင်္ဂလားဒေ့ရှ်မှာလူဦးရေ160ကျော်ရှိတယ်ဒီရခိုင်ပြည်နယ်ထဲမှာလည်းဘင်္ဂလီဦးရေကတပန်းကျော်ရှိတယ်အဲ့ဒါကိုပဲလူနေစုဆိုပြီးတော့တစ်ဖက်ဆောင်နေပုံဖော်နေရတာဒါမတရားဘူးကျွန်တော်ပြည်ပမီဒီယာဒီတိုင်းရတဲ့အောင်လည်းဘယ်လိုဖြစ်စင်တော့ဒီဘင်္ဂလီတွေကိုပေါ့ငယ်ဆုံးအနေနဲ့ကျွန်တော်တို့ဘင်္ဂလားဘောက်ကိုမြန်ဆုပုစီရှင်ပါတယ်ကျွန်တော်ကတော့ဒီပြောတာပါပြီးခဲ့တဲ့မေလအတွင်းကရခိုင်ပြည်နယ်မောင်တော်မြို့နယ်နဲ့အေရဝတီတိုင်းဒေသကြီးဖျာပုံမြို့နယ်အတွင်းကမြန်မာရေပိုင်နက်တွေမှာဖမ်းဆီးရမိတဲ့လေစီးဒုက္ခတွေပေါင်း900ကျော်ရှိပြီးမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မောင်တော်မြို့နယ်မှာယာယီကယ်ဆယ်ထားတာဖြစ်ပါတယ်အဲ့ဒီအထက်ကမောင်တော်မြို့နယ်မှာပထမအတုပ်ဖမ်းဆီးရမိတဲ့လူ200တဲက150ကိုဂျွန်လ10ရက်နေ့မှာတဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုလွှဲပြောင်းပေးခဲ့ပြီးနောက်ထပ်38ဦးကိုလည်းလာမယ့်ဇွန်လ18ရက်နေ့မှာထပ်မံလွှဲပြောင်းပေးသွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့အင်တာနက်လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်ရှင်မပြုံးမှုမှုစင်တင်ပြခဲ့တာပါရှင်နိုင်ငံတော်ကဒေသအသီးသီးမှာကြုံတွေ့နေရတဲ့လူအခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့လူအခွင့်အရေးလှုပ်ရှားသူတွေစုပေါင်းပြီးရန်ကုန်မြို့သိမ့်မြူလန်းက YWCA အခမ်းအနားမှာဒီကနေ့ဆွေးနွေးပွဲကျင်းပခဲ့ပါတယ်။လူအခွင့်အရေးချိုးဖောက်ခံရမှုတွေဖြစ်တဲ့မြေယာသိမ်းဆည်းမှုနဲ့တောင်သူလယ်သမားတွေဖမ်းဆီးခံရမှုတွေဟာဖြေရှင်းလို့မနိုင်တော့အောင်များပြားနေတယ်လို့ဆွေးနွေးပွဲကိုတက်ရောက်လာတဲ့နိုင်ငံရေးအကြီးအကဲများကိုကြီးစောင့်ရှောက်ရေးအသင်းကပြောပါတယ်။ဒီကနေ့ဆွေးနွေးပွဲမှာတနိုင်ငံလုံးကလေယာမြေသိမ်းဆီးခံရတဲ့ပြဿနာတွေအပြင်နိုင်ငံရေးတက်ကြွလှုပ်ရှားသူတွေဖန်ဆီးခံရတာတွေကြောင်းသားလှုပ်ရှားမှုတွေကိုဖိနှိပ်အရေးယူတာတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြပါတယ်ဆွေးနွေးပွဲကိုအလုသမားနဲ့လေသမားအခွင့်အရေးလှုပ်ရှားသူတွေမြန်မာနိုင်ငံရှိနေများကွန်ရက်အဖွဲ့ဝင်တွေနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအဖွဲ့ဝင်တွေလူငယ်အဖွဲ့အစည်းတွေပြည်မနိုင်ငံလုံးဆိုင်ရာကြောင်းသားသက်မကများအဖွဲ့ချုပ်အဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်ရှင်တတိယအကြိမ်မြောက်လူအခွင့်ရေးလူကုန်သိက္ခာနိုင်ငံတကာရုပ်ရှင်ပွဲတော်ကိုရန်ကုန်မြို့ကနေပြည်တော်နဲ့ဝစီယာရုပ်ရှင်ရုံတွေမှာဒီကနေ့ကစပြီးအခမဲ့ပြသနေပါတယ်။လေးရကြပြသမယ့်အဲ့ဒီပွဲတော်မှာပြည်ရင်းပြည်ပအမှတ်တမ်းရုပ်ရှင်တွေဇလန်းတိုတွေနဲ့အနီမေးရှင်းစကားပေါင်း68ကားတွေက65ကားကိုပြသမယ်လို့ရုပ်ရှင်ပွဲတော်စီစဉ်သူဒါရိုက်တာမင်းထင်ကိုကိုကြီးကပြောပါတယ်အဲ့ဒီမှတ်တမ်းရုပ်ရှင်တွေထဲမှာတရုတ်နိုင်ငံကိုတင်ဖို့ရောင်းချနေတဲ့တဘာဝတံငွေနဲ့ရေနံပိုက်လိုင်းတစ်လျှောက်ကဒေသခံတွေရဲ့ခံစားချက်တွေနဲ့အခက်အခဲတွေကိုရိုက်ကူးထားတဲ့ကန့်လန့်ပြတ်မှတ်တမ်းရုပ်ရှင်
लबरन चौना तबे से चांगो याकू थारे छे 60 मदन योशें कले सेता तौया ओ चांगो याकू थारे ऐं अप्यान ऐं ब्यान लन सारे मदन योशें रे पावे मारे दी सका रे गो अके फ्यट दाई 23 गा युए छेबी डोंग सान सुजी सु कोमेंग गोनाई सु हनतावरी उवेन टिन सु मत 23 सु सारे सु 6 खु गो लामे सोनला 18 यानि मा छी म्यान मा फिप पारे शें इलेकन येशे टीडान खाइमेई अट्वै येखान 6 मु गो ठैं तैं कावै बेबो देतागन दया जोंग आ दिगने लमत येथो टोंग सोलाई बारे शानपी ने न्यांग श्वे म्यो माइ पाउ फोंनो जी चांग मा सुपांग लमत येथो बी टोंग सोलाई जारा बा येखान 6 लारे अट्वै अयिन गा ल्हेने त्वामा या रे देता रे हा मोटर साइकिल ने त्वाला नाइने अथी ले फालों नीबा टैं गो त्वारे लो न्यांग श्वे म्यो गन ने गा ब्यो बारे ဒီကနေ့ပြုလုပ်တဲ့လက်မှတ်ရေးထိုးပွဲကိုရှမ်းပြည်နယ်အမျိုးသမီးကြီးများအဖွဲ့ကဥဆောင်ကျင်းပပြီးအခမ်းအနားတက်ရောက်လာတဲ့တန်ဃာတော်တွေစာပေနဲ့ယဉ်ကျေးမှုအဖွဲ့တွေနဲ့နိုင်ငံရေးပါတီဝင်တွေစုစုပေါင်း150လောက်ကလက်မှတ်ရေးထိုးခဲ့ကြတာပါအဲ့ဒီလက်မှတ်တွေကိုလာမယ့်စက်တင်ဘာ15ရက်နေ့ကမ္ဘာမြေချောင်းအင်းအိုင်များနေ့အထိကောက်ယူသွားမှာဖြစ်ပြီးရရှိလာတဲ့လက်မှတ်တွေကိုပြည်အောင်စုအစိုးရကိုပေးပို့မယ်လို့လည်းသိရပါတယ်ရှင်ရုပ်မြင့်တရားစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးမြမအိန်ဒီချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်တရုတ်နိုင်ငံမှာထင်ရှားတဲ့ NGO အဖွဲ့တစ်ဖွဲ့ကလူအခွင့်အရေးလှုပ်ရှားသူနှစ်ဦးကိုဖမ်းဆီးလိုက်ပါတယ် HIV AIDS အစရှိတဲ့ကူးစက်ရောဂါဝေဒနာရှင်တွေမတန်ဆွမ်းသူတွေအပေါ်ခွဲခြားဆက်ဆံမှုပပျောက်ရေးအတွက်လှုပ်ရှားနေတဲ့ရီရီပင်းအဖွဲ့ကတာဝန်ယူဆောင်ရွက်ခဲ့သူနှစ်ဦးကိုတရားမဝင်စီးပွားရေးလှုပ်ဆောင်နေဆိုတဲ့စွဲချက်နဲ့ပြီးခဲ့တဲ့တောက်ကြနေမှာရဲတပ်ဖွဲ့ဝင်တွေကဖမ်းဆီးသွားခဲ့တာပါတရုတ်နိုင်ငံမှာအစိုးရမဟုတ်တဲ့ NGO လုပ်ငန်းတွေမှာပါဝင်လှုပ်ရှားနေသူတွေကိုအလားတူစွဲချက်တွေနဲ့ဖမ်းဆီးနေရမှာပြီးခဲ့တဲ့ AP လကုံကဥပဒေရေးရာ NGO အဖွဲ့တစ်ဖွဲ့ရဲ့စီမံခန့်ခွဲရေးတာဝန်ခံတဦးကိုဖမ်းဆီးခဲ့ပါတယ်တရုတ်အစိုးရဟာပြီးခဲ့တဲ့နှစ်နှစ်အတွင်းလူအခွင့်အရေးလှုပ်ရှားသူရာနေချီဖမ်းဆီးခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ရှင်အင်ဒိုနီးရှားနိုင်ငံအနေနဲ့နိုင်ငံအချုပ်အခြာအာဏာနယ်နိမိတ်တလျှောက်လုံခြုံမှုရှိအောင်ဆောင်ရွက်သင့်တယ်လို့ဩစတြေးလျနိုင်ငံခြားရေးဝန်ကြီးကဒီကနေ့ပြောလိုက်ပါတယ်လူမောင်ကိုဆက်လေတွေကိုဩစတြေးလျအာဏာပိုင်တွေကငွေပေးပြီးပြန်လွှတ်လိုက်တယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးမှန်မှန်မှန်ဖြေကြားပေးဖို့အင်ဒိုနီးရှားနိုင်ငံခြားရေးဌာနကမေးမြန်းခဲ့ပြီးနောက်ဩစတြေးလျနိုင်ငံခြားရေးဝန်ကြီးဂျူလီဘစ်ရှော့ကအခုလိုတုံ့ပြန်လိုက်တာပါအင်ဒိုနီးရှားအစိုးရအနေနဲ့နိုင်ငံနယ်နိမိတ်လုံခြုံရေးကိုကောင်းကောင်းမွန်မွန်မဆောင်ရွက်နိုင်တဲ့အတွက်အခုလိုမေးမြန်းလာလို့လဲမစ်ဂျူလီဘစ်ရှော့ကပြောပါတယ်ဩစတြေးလျအချုပ်အခြာရေးပိုင်နက်ကိုချိုးဖောက်နေတဲ့လူမောင်ကိုဂိုင်းတွေဟာအင်ဒိုနီးရှားဆက်လီအင်ဒိုနီးရှားလှေမောင်းသမားတွေနဲ့အင်ဒိုနီးရှားနိုင်ငံကနေထွက်ခွာလာတာဖြစ်တယ်လို့မစ်ဂျူလီဘစ်ရှော့ကပြောလိုက်ပါတယ်ရှင်စင်ကာပူနိုင်ငံမှာကျင်းပနေတဲ့ SEA Games ကိုခေါ်တဲ့အရှေ့တောင်အာရှအားကစားပွဲတော်ဘောလုံးပြိုင်ပွဲရဲ့တတိယနေရာလူပွဲမှာကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ရဲ့အရေးယူခံနေရတဲ့အင်ဒိုနီးရှားဘောလုံးအသင်းဟာဗီယက်နမ်အသင်းကို5ဂိုးကိုမရှိနဲ့ရှုံးနိမ့်သွားပါတယ်။အင်ဒိုနီးရှားအသင်းဟာလွန်ခဲ့တဲ့နှစ်ရက်ကဆီမီဖိုင်နယ်ပွဲစဉ်မှာလည်းထိုင်းအသင်းကို5ဂိုးကိုမရှိနဲ့ပဲရှုံးနိမ့်ထားတာပါ။အင်ဒိုနီးရှားဘောလုံးအဖွဲ့ချုပ်ထဲကိုအင်ဒိုနီးရှားအစိုးရကဝင်ရောက်ဆွတ်ဖတ်တာကြောင့်အပြစ်ပေးတဲ့အနေနဲ့လွန်ခဲ့တဲ့လကစပြီးဖီဘာကကြီးမှုကျင်းပတဲ့ဘောလုံးပြိုင်ပွဲတွေမှာအင်ဒိုနီးရှားအသင်းပါဝင်ရှင်ပြိုင်ခွင့်ကန့်သတ်မရှိပိတ်ပင်ခဲ့တာပါဖီဘာကအပြစ်ပေးတဲ့ဆုံးဖြတ်ချက်ချချိန်မှာလက်ရှိကျင်းပနေတဲ့ SEA Games 23နှစ်အောက်ဘောလုံးပြိုင်ပွဲတွေစတင်နေချိန်ဖြစ်တဲ့အတွက်ချွင်းချက်အနေနဲ့အင်ဒိုနီးရှားအသင်းကိုဝင်ရောက်ရှင်ပြိုင်ခွင့်ပြုခဲ့တာလည်းဖြစ်ပါတယ်ရှင်တညာစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုစီစဉ်ဒုတိယပိုင်းမှာတင်ပြပို့ချက်တွေကိုဇက်တိုက်ထုတ်လွှင့်သွားမှာပါရှင်အရှေ့တောင်အာရှ SEA Games ဘောလုံးဘောလုံးပွဲမှာမြန်မာ U23 နဲ့ထိုင်း U23 အသင်းတို့ကစားပွဲကိုရန်ကုန်မြို့မှာ LED screen နဲ့ကြည့်ဖို့ပြင်ဆင်နေကြတာကို RFA သတင်းတောင်ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်ရှေ့တောင်အာရှစီးကိန်းဘောလုံးပြိုင်ပွဲဘောလုံးပွဲကိုစင်ကာပူနိုင်ငံ National Stadium မှာဒီနေ့ည9:00 နာရီမှာရှင်ပြိုင်ကစားမှာဖြစ်ပါတယ်။အဲ့ဒီဘောလုံးပွဲကိုရန်ကုန်မြို့စုလီဖျားအနီးမှာ LED screen နှစ်ခုနဲ့ဓာတ်ရိုက်ပြသမှာဖြစ်တဲ့အတွက်ညနေပိုင်းကလေးကပရိသတ်တွေလာရောက်ဆောင်ဆိုင်နေတာကိုတွေ့ရပါတယ်။
ထိုင်းနေဆိုတာဒူးရင်ကြောင်ရင်တို့ကောင်းကြပါတယ်မကောင်းဘူးကောင်းနေဒါမဲ့တနေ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 ့မတူကြဘူးကျွန်တော်မြန်မာဘောလုံးတင်းရတဲ့ဒီနေ့အကောင်းဆုံးပြင်ဆင်ထားတဲ့အတွက်ကျွန်တော်နိုင်မယ်လို့ကျွန်တော်ယုံကြည်တယ်ကိုရဲတော်တော်ကျွန်တော်မျောလေးမှာနောက်ဆုံးကျွန်တော်မြန်မာဝမ်းစီတူဝမ်းနဲ့တော့ကျွန်တော်နိုင်မယ်လို့ကျွန်တော်မျောလင်းထားတယ်ကျွန်တော်မျောလင်းချက်ကိုပြောပြတာပါနော်ကျွ
ये माना है उन्हें मतलब जो अभी के लिए जो ना ऐ मची है ना आमे यारो जो ना ये जी तो वाले ला रहा है ये उन्हें ये जी तो वाले ला रहा है लाभी लड़ी मार लाभी चीज अभी ला ठंडा बुनान जने मा तावे भाई भाई लोग ठंडा बुनान जने अरे जो वाले शोरों ने जिन्ने ले ठंडा चुनो तुरु मजाव मिले चुनो ठिया तू बोलना सीधा ना मिला यार तुरु सीजा हुआ है अम्मी मामा भाई भाई भी आपे ने मामा चुनो ठिया बोलो ले बोलो ये ना बोले चुनो लखे हमारे भाई तुरु तुरु ना चुनो मत यूले अगुड़ा अगुलो बा अगुमा तुरु अम्मी वाले को चुनो लखे हमारे भाई चेदू दे मारे अगुलो ले लो फाइन है वो चुनो चिया दे वो मामा यू ट्वेंटी थ्री यहाँ चेदू दे मारे भैया ये मारे भी वो मैं नाइलो चुनो तो ये चुए रे सके याद लो भे ठाइने लो वार पर हम आउं चुनो ठोक आया ना ठीक ठाइने वो है नाइवान ने लो पुनो काउंट दे रहा वो इन्हें वो है पुनो से लो जो लो ना मतलब ने ड्यूट खा रहे लाजी रहा မြန်မာအသင်းကဘီအန်အန်အသင်းကိုအနိုင်ယူပြီးနေမကြီးထိုင်းအသင်းနဲ့ရှင်မြိုင်ကစားရမှာဖြစ်တဲ့အတွက်တနင်္ဂနွေနေ့ကစိတ်လှုပ်ရှားပြီးကြည့်ရမယ့်ပွဲဖြစ်ပါလေ။နေပြည်တော်နဲ့မန္တလေးမြို့တွေမှာလည်းအများပြည်သူကြည့်ရှုနိုင်အောင် LED ၁၉တွင်နဲ့ပြသထားမှာဖြစ်ပါလေခင်ဗျာ။ ကြော်ထွန်းလိုက်တင်ပြခဲ့တာပါရှင်။၂၀၂၅ခုနှစ်အတွက်ပြည်သူ့ကောင်ရေးစုကိုတာယာဝတီအကျဉ်းထောင်မှာဖမ်းဆီးခံထားရတဲ့ဘက်ကသာကျောင်းသူမတ်ဖြူဖြူအောင်ကရရှိခဲ့ပါတယ်။အထူးဆုရှင်တွေအဖြစ်တန်မိုးသိညစာဖန်တီးသူဒေါက်တာနန္ဒဝင်းနဲ့အခမဲ့စာကြည့်တိုက်တီထောင်သူကိုစောစောရိုးကလည်းရရှိခဲ့ပါတယ်။စုချင်းမြင့်တဲ့အခမ်းအနားကိုရန်ကုန်ဗဟန်းမြို့နယ်မှာရှိတဲ့တော်ဝင်နှင်းစ
सीबी पीरे मा लूमो चोपी लोंगान रे ने अम्या चोट्वा अने नाकान सांव्या नेदुरे को पीदु कोंगे सुशिन अपे ज्वेचे चिमिन बेरा दिने सोयें चाउचें शीबी पिपारे दिने ड्वा पीदु कोंगे सुगो अम्योदा पिन्याई उरे को पिसे बेबो उसां खेदु पमाना न्यालो साया चांदा तमा काम्या पोचो बागादा चांदु लशी तयावरी अजेंटा मा फांसी खनायारे मप्योप्यो औंगा याशी के बारे ดาตมี่ตัวนี้ออกเนี่ยไม่กล้าอูเนาะดาตัวนี้เจ๊บ่เจ๊บดิเนาะวันนี้ที่ตัวนี้อารมณ์เนี่ยที่สู้เปียเดียวเลยจะต้องอยู่สาวเลยตัวอารมณ์ตัวนี้จะต้องวันตาวเลยเนาะนักเก็บมองในแต่แค่ตรงอะไรคุณยิ่งอะไรตัวนี้อารมณ์กูจะเลยที่สู้เปียเดียวเลยเนาะใครมาเลยไอ้ตัวนี้วันตาวเลยทีนี้สู้เยอะเช่นมุดเว้ยอินเทอร์เน็ตสามยานาการ์ดเซ็งมีอาสนะในยุคเชลาตุเรทเก้าสกัดเรื่องเซ็งนั่นเซลล์เอาชิเกเรลุตียาบาร์เลย เมื่อตอนปีนี้อุบลีก็เป็นเส้นทางที่จะเป็นมาตั้งแต่ปีสิจังมาอุตส่าห์ไปเรื่อยสิ่งก็เก่าในพอดูดาวดานนั่นเราเว้นเนี่ยยังก็มีแรงเสียมาหาเก่งยาวยิ่งแต่ไปแต่ไหนสักจีได้พ้นเลยท่าดูโกโซโซโลโก้เฮเช่เปียเข้าไปเลยปลายดาสุราเลยลำบีมาไม่ก่อเลยปลายดาเวลีปลาลูกเบลูลูปลายดาเวลีอดีกาโรนั่นลงลาบูลูเลยบ่เนาะภาษาสีแดงเลยปลายดาลูลูไม่ยาวเลยปลายดาสุรานั่นลงลามาละปลายดาจะมาปิดตาบ่เนาะจนเราลุ้นเองภาษาไม่ชีวะไ
တူးတက်မယ်ပေါ့နော်
ဒါကြောင့်မလို့ကျွန်တော်ကစာကြည့်တိုက်ကလေးဖွင့်လိုက်ရခြင်းဖြစ်ပါတယ်။ပင်းသားတွေအတွက်ကိုသူတို့ချပေးထားတဲ့ပေါ်လစီတွေလည်းရှိပါတယ်။ပေါ်လစီနဲ့လုံနေရတဲ့ပြီးတော့ကျွန်တော်ကအဲ့ဒီအားတက်ကိုတကယ်တမ်းအဲခွဲပေါ့နော်။တကယ်လက်တွေ့ဘဝမှာဘယ်လိုလုံးဝမလဲဆိုတဲ့ဟာလေးကိုလည်းကျွန်တော်တွေးကြည့်ပါတယ်။တွေးကြည့်တဲ့အခါကကိုးသားလင်းလောက်ခွင့်ရမယ်ဆိုရင်ဒါမျိုးလေးလောက
ငံရေးနဲ့လူမှုရေးနယ်ပယ်က200ခန့်တက်ရောက်ခဲ့ကြပါတယ်ရှင်အခုဆက်ပြီးတော့မွန်တိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးမှာပါ2015အထွေထွေရွေးကောက်ပွဲအတွက်မဲဆင်းရင်းလာရောက်ကြည့်ရှုသူနေပါတဲ့တဲ့နဲ့ဘလူးကျွန်းဒေတာကခမောက်လုပ်ငန်းအကြောင်းတွေကိုမြန်မာဘာသာစာတမ်းထုတ်တင်ပြထားပါရှင်ကရမ်းမိုင်းစွာပိုးရီမိုင်းနန်ဘန်းငင်ကျူဆုံးကတွေ့ကလင်းဒေတာအကြောင်းချက်မှုတုံးဝါတမ်းချက်မှတ်ဒဲချက်မှတ်ကွမ်းသေးစနနေတော့ဘောနာလလုံးတရာဟတဲ့လိုကောင်းလေမနေကလေးရောင်းကရမ်းမိုင်းအုန်းမနုကောကေတမ်ကေတ်နုကဟကုန်းကမစင်ကွမ်းနနေတော့တဲ့งัวจ่าและลงตรากระร่างหมายกระนกก็ฮักกุ้งก็ไม่เชิงกวนเต่าเช่าของงูแล้วก็ลัสปีกากรมเลยยิ่งเงยเต่าบอดเกมวยระมูเลยเหตัยโบอโคยนี่เต่าเช่าของงูก็ยิ่งเงยเต่าอาหมาลุงกรมตัวปลนฮานายนี่เต่ามองก็ฮานายกระร่างหมายเนมก็ฮอดหนูก็หัวกระร่างมังตุยมันในใกล้ดองกระร่างหมายอุ้มมันอุก็ยิ่งเทศะเต่าหอมไกลเราเนมระคือตัวละนี่สุการุณาเบลตัวลูกยะสาวุนี่ยิ่งเจ้าเลยจะไปป่าเราอยู่ตัวที่แกတောင်မရှိပုံကိုတွေကဟိုကြီးကြပြီးတော့လိုက်ပြီးတော့ဆော်အောမှုအားလည်းနဲတယ်အဲ့တော့ကြလူရပဒုကောကရန်းမိုင်ကောရေမောဟကောက်ဟေပါမကဲနေကောပုံပန်းပေါ်တပတွန်တွေတန်းနေဟိုင်ဒန်မကဲတပတွန်နေကောပုံပန်းပေါ်ကဲမနေချွန်အကောမနေအခုံကောမိုင်ဟေမွေယောပါလေမမကဲတဟတော့နေကောပုံပန်းပေါ်စုံကောဆက်စဝတော်နုကောဟမခဘလောပဒုကောလွိစကင်တွေရဲจ้าหนูก็คุณหายเจ้าหน่ะดิเจ๊กะจับงัวเจียงป้อน่ะดิจู้เปกระรังใหม่กะตุยมันไอ้ใกล้จู้เปกระรังใหม่ตุกะเลยอคงแหน่กะเอาเนี่ยให้กะฮุ้มพร้อมก็อารองกระรังใหม่จู้เนี่ยก็เลยสกิมดูตุกะเลยหับรามังก็มามากอมเด้กระรังใหม่ละลงตระหลอละมอนก็นูก็กิตาจอจมตงัวจามเจ๊กะจับกิตาจอบ้าจู้มัวปวานจู้ปองตงัวละลงตระปะแตนละกว่าตัวกลุ่นหมอกปรัวก็เทศาก็หมายก็ยิเทศาต่อกลุ่นกล้วยมองแน่ฮะต่อกลุ่นหายใจเลยมีอมปรัวหัวหมอกำเร่ปรัวก็เทศาก็หมายก็แม่ปะตอนก็กวนให้หมอยกวนก็เรากวนก็ดูเต่ากลุ่นกล้วยมองกลุ่นกว่าตัวหมอกต่อเร่อควินกลาเตะมันในปะตอนแม่มันในรสโซต่อเฮียงเส้นจู่หมอหมอกก็เกชีกิตุยอควินละมือมึงแกปรัวก็ฮวิหัวไอ้กว่าแพ้มันในปะตอนสอมันในรสโซมันในตอนน้องบอดมันในลองใส่กาเต่าเส้นจู่กล้วยมองพอแม่แกล้งแกล้งอ่อนเร่ตอนเต้าก็มันในร้านหมักเต่าปอมรังนี่เต่าหนึ่งมุ้ยก็ฮักก้อนกิ๊กก้อนนี่กลัวหมักเต่ากามังได้หมักมุ้ยแม่ตีอุ่นอ่อนผสมกล้อมเนมตีกลายอ่อนเนมผสมกล้อมงอแม่เนมได้ตรงนี้ยังย่างมาตะกลุ่มสลัดดำมันก็กลุ่มกลุ่มกลุ่มกาหอยลงหอยกาอีหมูบางหมูกวาดตัวแต่ปรัวก็เถิดสายก็หามายโตก็กวาดตัวกลุ่มหามองกวาดตัวก็ต่อหัดแต่ตะเมากวาดตัวบอกโตหรือจูนโตก็ยิ่งเถิดสายโตกลุ่มไรมองแน่หัดต่อก็รู้หายใจเลยมีอ้อมดูหัวหมอกำได้ตั้งกูแล้วมอตายน่าปาดาซีซั่นโอทุ่งเรื่องราวชินดีญาตัว RFA ยุ่งเหยิงตัญญาซีซั่นนี้แหละที่มาเรียนพิสูจน์มาบีจิชูจาให้ปริตอารมณ์โอทุ่งเวจิสู้เต็มมาเลยมิงลาอ้าวเนี่ยปี่ส่งจาบาซีชิน